Hello, ladies and gentlemen, guys and girls. My name is Juan Fagulo again from SantiDecoder.org with the brand new Lexano CS. We didn't know what CS position is John Lila or Pudoshimo. Pudoshia and EGM Mesuro, John Diga Pudoshima, don't be a property limu Pabiame, static, fix, relate, absolute, static and satime, status of barrage on latitology, five new, change on HM, column five, control SM, CS underscore 17 underscore PUS and YM, Pudoshin dot HM, temperature come, pinch on H1 tatacuti song. H1 refresh law and basically read Hamima. အခုကျွန်တော်အောက်ကိုနည်းနည်းဆွဲလိုက်တာနဲ့ဟဲ့ဟက်တင်ကလည်းဟုတ်ဘောအောက်ကိုနည်းနည်းဆွဲလိုက်တာအောက်ကမြင်ကွင်းကပေါ်လာဗျအပေါ်ကမြင်ကွင်းကဟုတ်ဘောရောက်သွားတာဘောဟုတ်တယ်မလားအေးဘောကမြင်ကွင်းပျောက်သွားတယ်မှာအပေါ်ရောက်သွားတယ်မှာ ပေါ်ဆွဲသွားရင်ဒါပေမဲ့ကျွန်တော်ကပို့ဆိုရှင်ကိုအဖိုင် XD ဒီဖစ်လို့ထားလိုက်ရင်တော့ရီဖရက်လုပ်ပြီးစကူးရာဆွဲပါရာဂရက်လေးရွှေ့တယ်။ဘာကြောင့်လဲပါရာဂရက်ကကျွန်တော်ကဒီမှာလာပြီးပို့ဆိုရှင်လာမချိန်တော့လीပါရာဂရက်ကို H1 ကိုပဲချိန်ထားတာဟုတ်မလား။အဲ့တော့ H1 ကပို့ဆိုရှင် โอเคဒါပို့ဆိုရှင်စတက်တင်နဲ့ပို့ဆိုရှင်ဖစ်စ်တို့ကွာဟာချက်ဖစ်ကတော့ထားနေရမှာမြင်နေနေပဲဘယ်မှမကြောင်းလို့ရအဲ့တော့မိတ်ဆွေတို့ဘောပေါ့ဆိုကျွန်တော်နောက်တစ်ဆင့်ချက်မယ်နောက်တစ်ဆင့်မှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီ H1 ဝက်ကိုထားမယ်ပြီးအင်္ဂါရပစ်စဲလို့ဝက်ကို500 pixel ထားမယ်ဟိုက်ကိုလည်းကျွန်တော်က500 pixel ထားမယ်ပြီးတော့ဒီကဘော်ဒါကို2 pixel solid red လို့ကျွန်တော်ထားမယ်စီပြီးတော့အမှပေးရမှာတစ်ချက်လုပ်တိုင်းပဲဟုတ်ပြီနော်ကြည့်အဲ့တော့ကျွန်တော်ဒီထဲမှာဟာရင်တစ်ခုရှိတယ်ဗောဟာရင်တစ်ခုဘယ်ထဲမှာလဲ div နံပါတ်1ချက်ကကျွန်တော်ဘာလို့အုံးလဲဆိုတော့အဲ့တန်ဖိုးဒီဖော့ value တွေကိုခဏဖြတ်ပြမယ်အားလုံးမှာရှိရဲ့ HTML tag အားလုံးမှာရှိတဲ့ margin တွေကို 0 ထားမယ် PDD ID pattern တွေကို 0 ထားမယ်အဲ့မှတို့ default value တွေလိုက်တယ်လို့အဲ့တော့ကတ်သွားမြင်မလားဟုတ်နော်
Now we don't need to make a whole bunch of things, you know. We don't have to worry about it. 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 We don't have to worry about it.
ဥမာကျွန်တော်ဒီပိတ်နေပြပါမယ်ဒါကကျွန်တော်တို့ရဲ့ browser ကျွန်တော်တို့ခုရဲ့ကျွန်တော်တို့ရဲ့ idle လေးရောက်နေတဲ့နေရာဟောဒီနေရာမှာရောက်နော်ဟုတ်တယ်မလားတော့0 lab 0မှာဟုတ်ပြီနော်တကယ်လည်းမအပေါ်နည်းနည်းတိုးကျင်နေဆိုရင်တော့30လို့50လို့ထားရအောင် minus 30လို့ထားရင်အပေါ်တိုးလာမယ် plus 30လို့ထားရင်အောက်ကိုဆင်းသွားမှာဟုတ်တယ်မလားအဲ့လိုပဲ left ကို minus 30လို့ထားရင်ဒီဘက်ကိုထွက်လာမယ် plus 30လို့ထားရင်ဒီဘက်ကိုထွက်လာမယ်ဟုတ်တယ်နော်အဲ့ဒါ position ကသာဟို relative နဲ့ကသာတာကိုပြောတာပါအဲ့တော့ကျွန်တော်တို့မှာထားကြည့်မယ် top ကို minus 30 pixel လို့ပြောလိုက်မယ်ဒါဆိုရင်အပေါ်ကို30 pixel တက်သွားလိမ့်မယ် refresh လုပ်လိုက်အပေါ်30 pixel တက်တယ်ဟုတ်မလားကွာသူစတင်ပတ်တဲ့အဲပမာဏကမီလောလောဆယ်ရောက်နေတဲ့နေရာပေါ်မှာတက်မှတ်တာနော်လောလောဆယ်ရောက်နေတဲ့နေရာမှာ00ထားပြီးတက်မှတ်တာအဆုံးကအစလူလုံးကကြတော့ဟဲ့ browser ရဲ့ဘယ်ဘက်အဆုံးဆုံးတိတ် 00 index ကနေစတက်မှတ်တာဒါအသေးအတန်အရေးကြီးတဲ့ကွာဟာချက်နောက်ကျရင်မိတ်ဆွေတို့ draw down list တွေ mega menu တွေ sidebar တွေတည်ဆောက်မယ်ပြီးတော့ sidebar မှာမှာ menu တွေတက်ပါမယ်အဲ့ဒါကြီးအားလုံးလုပ်ငန်းတွေအားလုံးဒီ position တွေပဲကစားရတာမိတ်ဆွေတို့နားမလည်ရင်ကြာရှုံးပြီအဲ့တော့တခြားနားလည်အောင်လုပ်ပါgood position မှာတော့ကျွန်တော် minus 30ထားတယ်။အမ left ကိုလည်းကျွန်တော် minus 30ထားလိုက်မယ်။အဲဒါဘယ်ဘက်ကို30 pixel လောက်ထွက်သွားလိမ့်မယ်။ဒီဘက်အနီအောင်ပေါင်းရနေပြီ။ကြည့်ဘယ်ဘက်ကို30 pixel ထွက်သွားလဲ။ပေါ်လည်း30 pixel ထွက်တယ်။အကယ်၍ကျွန်တော် minus မထည့်ဘဲနဲ့ပေါ်ကနေ30ချမယ်။အောက်ကနေဘယ်ဘက်ကနေ30ချမယ်ဆိုရင်အဲဒါဆိုအပေါ်မွေးရှိရဲ့00ကဒီမှာမှတ်လား။ကျွန်တော်တို့ကမွေးရှိရဲ့00ကဟောဒီနေရာမှာဟောပြီနော်။ဟောဒီနေရာမှာအဲ့ကနေ30 pixel အပေါ်ကနေချားမယ်ဆိုတော့အပေါ်ကနေ30 pixel သူချားကန်သွားတယ်0 index ကမဝင်ရှိရနေရတယ်နော်အဲ့တော့မှအပေါ်ကနေ30 pixel ကန်သွားတယ်အကယ်၍ကျွန်တော်က LFT left ကို30 pixel လို့ပြီးခဲ့မယ်ဆိုရင်ဘယ်ဘက်ကနေလဲ30 pixel ကန်သွားမယ်သူစတက်မှတ်တာဘယ်နေရာကလဲကားရန်ရောက်နေတဲ့နေရာကနေ position ဘာကြောင့်ထားဘာဖြစ်လို့လဲ position မှာ relative ဖြစ်နေလို့ဟုတ်တယ်ရှင်မှာကျွန်တော် 00 ထားထားရတော့မဝင်ရှိရနေရမှာပဲတူနေနေလေးမဟုတ်တယ်မလား။ဘာကြောင့်လဲ relative ကမဝင်ရှိရနေရ 00 ပဲ။အကယ်၍ကျွန်တော် position absolute လို့လာပြောင်းလိုက်မယ်ဆိုရင်ရောဒါဆိုရင် 00 ဆိုရင်ဟိုထိပ်ကနေစတွက်လိုက် browser ရဲ့ထိပ်ကနေ there we go browser ရဲ့ထိပ်ကိုရောက်သွား။အဲ့ဒါပဲမိတ်ဆွေတို့အရေးကြီးတာ position absolute နဲ့ relative ဒီမှာ trick တစ်ခုရှိတယ်။ trick ကိုကျွန်တော်မိတ်ဆွေတို့တစ်ချက်ပြရအောင်မယ်။ကျွန်တော် position absolute top 0 left 0ထားလိုက်ပြီဆိုတော့ absolute ဆိုဘယ်ကစတွက်မှာအောင်ဘယ်ဘက်ထိပ်ကစတွက်မှာဒါပေမဲ့ဒီdiff ကိုအုပ်ထားတယ်ဒီ h1 sorry h1 tag ကိုအုပ်ထားတာကပုံပြီးတည်တာအောင်အောင်နေနဲ့ဆွဲချလိုက်မယ်အဲ့ဒီ h1 tag ကိုဘာနဲ့အုပ်ထားအောင် diff နဲ့အုပ်ထားတယ်အဲ့ diff မှာကျွန်တော်က position position reldiv ကိုခံမော position position ကို reldiv related လို့ထည့်လိုက်မယ်နော် position related နဲ့ထည့်လိုက်မယ်ဟုတ်ပြီနော်မထည့်ခင်အချိန်ကကြည့်လိုက် position absolute ထားပြီးတော့ဒီမှာနော်h1 ကို absolute ထားတာเนาะထားပြီး top 0 left 0ထားတော့ဟိုတိမ်မှာကတ်တယ်ဒါပေမဲ့ဟာဒီ h1 ကိုအုပ်ထားတဲ့ div ဖြစ်တဲ့ div ကိုကျွန်တော်တို့က position relative ကစားလိုက်ရင်မိဘရှိတဲ့နေရာနေစတော်တော့တွတ်မလားဟုတ်ပြီเนาะ absolute တော့ဟုတ်တယ်ဒါပေမဲ့သူဘ루ကိုမကြုံနိုင်ဘူးလေ relative ဖြစ်နေတဲ့သူ့မိဘကိုမကြုံနိုင်ဘူးအဲကြောင့်မလို့မိဘရှိတဲ့နေရာစတော်တယ်ဥပမာကျွန်တော်တို့ 30 လို့ပြောလိုက်ရင်မိဘရှိတဲ့နေရာနေ30အပေါ်ကချလိုက်မယ်ဒီမှာလည်းကျွန်တော် 30 လို့ပြောလိုက်ရင်မိဘရှိရနေရာလေးစတက်ပြီးတော့ဘယ်ဘက်ကနေ 30 ပြည့်တယ်ချလိုက်မယ်။ဘယ်ကနေမတွက်တော့ဘူးလဲ browser နဲ့မတွက်တော့ဘူး။ဘာကြောင့်လဲမိဘက position relative နဲ့လမ်းထိန်းထားလို့အရေးကြီးပါရဲ့နားလည်အောင်မေးသေးလို့အချိန်ချင်းကြည့်မှာသဘောပေါက်အောင်ကိုယ့်ဘက်ကိုစမ်းတက်ကြည့်ပါနော်။ပြီးတော့ကျွန်တော်တို့ကနောက်တင်ကန်းသားမှာမာချင်းအကြောင်းလည်းမဟုတ်ကျွန်တော်ပြင်ရလို့ကျေးဇူးများတယ်မှာ WiFi ကိုလာပါနောက်တင်ကန်းသားမှာဆက်